ဟုတ်ဒီ memory stick တက်ပြီးပဲထားလိုက်ပါတော့နော် memory stick တက်ပြီးရင်ကျွန်တော်တို့ stick ထဲမှာကျွန်တော်တို့ registration memory ထည့်ပြီးပြီဆိုလို့ရှိရင်ဒီအပေါ်ဆုံးကဒီ register ဆိုတဲ့အကွက်ကလေးပေါ့နော်ဒီအပေါ်ဆုံးလေးဘယ်ဘက်ကနော်တောင်းပါလေနေပြီးတော့ကျွန်တော်တို့အခုဓမ္မတော့ US user နဲ့ expansion ပဲရှိတာပေါ့နော်အကယ်၍ USB ဆို USB ဆိုပြီးပေါ်နေလိမ့်မယ်အမှ USB ကိုထောက်ပြီးတော့မှ ID တွေကကျွန်တော်တို့ registration file လေးကိုခေါ်ပြီးရတယ်ဒီမှာရှစ်တန်ကျွန်တော်အဓိကတဲ့ကျွန်တော်စက်ထားတဲ့ memory ရှစ်တန်ရောက်လာမယ်ရောက်လာပြီးပြီဆိုမှ freeze ကိုနှိပ်ပြီးတော့ရောက်လာပြီဆိုရင်ဒီတစ်နှစ်သုံးလေးနဲ့တစ်ခုကိုနှိပ်လိုက်ပေါ့ဒါဆိုရင်ဒီ keyboard setting ဒီခုလုံးကပြောင်းလဲသွားမယ်ပြောင်းလဲသွားပြီးတော့မှအားလုံးအမှတ်ချက်ပြစာဖြစ်သွားလိမ့်မယ်အဲ့ကြမှာဒီ freeze ကိုနှိပ်လိုက်ပေါ့နော်ဒါဆိုရင်ကျွန်တော်တို့စတင်ပြီးတော့ registration ကိုကျွန်တော်ဆက်ပြထားတဲ့ registration စတင်လို့ရပါပြီခင်ဗျာ